ရှာတဲ့เนาะဒီမှာဘုန်းကြီးတို့တတိထားစရာလေးတစ်ခုပေါ့ဘုန်းကြီးဒီနေ့မင်္ဂလာတောင်ညွတ်မှာရင်ကျေးမှုတင်တဲ့တင်တယ်ခလေးလေးတွေခလေးလေးတွေဆိုတာ၃ဌာန်းကနေပြီးတော့ဟိုတက်ကတူဒုတိယနှစ်အထိပါတယ်ခလေးအားလုံးပေါ့လူကြီးရောခလေးရောတမျိုးတည်းပဲတင်ပါလေအချိန်နဲ့တိတ်မပေးနိုင်လို့စနေတနင်္ဂနွေမနေ့၈နှစ်ရက်နေ့10နှစ်အထိတင်တယ်နှစ်ရက်ပေါ့တစ်ပတ်၂ရက်၂ရက်အဲ့ဒီမှာကျောင်းသားတွေများလာတော့ဘုန်းကြီးက၃ဌာန်းခလေးတွေအပေါ်တင်တာအပေါ်တင်ပြီးမေးတယ်တတတို့မိမိတို့လူဖြစ်လာတာကိုပြုတ်ခဲ့တဲ့ကံကြောင့်လားဖရာသခင်ဖန်ဆင်းလို့လားမိလိုက်တော့အားလုံးတညီတညွတ်တဲ့ဖြစ်တဲ့ဖရာသခင်ဖန်ဆင်းလို့ပါတဲ့ပြီးရောဘာကလေးတွေဖြစ်တာဗုဒ္ဓဘာသာကလေးတွေနော်ဘယ်သူဖန်ဆင်းလို့တဲ့တမင်းအဲ့ကလေးတွေကြောင်းရောက်လားမရောက်လားမရောက်တာကျင်းတည်တယ်နော်မရောက်တာကျင်းတည်တယ်မိဘတွေကလည်းကြောင်းသွန်းရင်ကလေးခေါ်လားမခေါ်ဘူးနင်တို့ပိုင်ရင်ရှုပ်တယ်တရားတော်ဖြောင်းဖြောင်းမနာဘူးနေခဲ့အဲ့တော့ခလေးကလည်းမလိုက်တော့ဘူးနေတာတပတ်လေညာကပေါ့သူကလည်းနေတာပဲဒီလိုနဲ့ခလေးနဲ့ဘုန်းကြီးနဲ့မဝေးဘူးလားဝေးလားဘုန်းကြီးဟိုတုန်းကလေတောထဲမှာဟိုတောရွာပေါ့တောဆက်မှာတဲထားတဲ့ရွာတောင်ချီရွာပေါ့အဲ့ဒီကလူတယောက်သူ့သားလေးခေါ်လာတယ်ဒီရွာကြီးကြီးရှိတဲ့ဘက်ကိုခေါ်လာတယ်အဲ့ဒီဘက်မှာကဘုန်းကြီးเจ้าတော်မရှိတာတောင်ချီရွာလေးဆိုတော့ဘုန်းကြီးမမြင်ဘူးခလေးကအဲ့ဒီဘက်ကလေခေါ်လာလဲခေါ်လာရောဘုန်းကြီးတပတ်နဲ့လမ်းမှာဆုံအောင်ဆုံးတော့ကလေးရဲ့လက်ညှိုးထိုးပေးတယ်အဖေအဲ့ဒါဘာကောင်းကြီးလဲနဲ့ကြည့်ပါဦးသာသနာနဲ့မဝေးဘူးလားဝေးနေလားဝေးနေတယ်နော်အခုလဲခွန်းနာကလေးတွေကဘာသာတရားနဲ့မဝေးဘူးလားဝေးနေတယ်ဘာဖြစ်လို့ဒီကလေးတွေဒါဖြေတာလဲဆိုတော့ဘုန်းကြီးတို့အဲ့ဒီမှာမွတ်စလင်က40ရာနှုန်းလောက်ရှိတယ်ဗုဒ္ဓဘာသာက60ရာနှုန်းလောက်ရှိတယ်အဲ့ဒီမှာမွတ်စလင်40ရာနှုန်းရှိတော့မွတ်စလင်ကလေးကဘာလုပ်တယ်လဲငါးနှစ်ဆိုရင်ဗလီเจ้าကိုမတက်မနေရနော်ဘယ်နှစ်နှစ်ငါးနှစ်မှာဗလီเจ้าကိုမတက်မနေရရောက်သွားရင်စတင်ပေးတယ်ဘာတင်လဲမင်းတို့ကိုဟိုးကောင်းကင်ဘုံကဘုရားသခင်ကဖန်ဆင်းပေးထားတာဒါနံပါတ်1တင်တာနံပါတ်2အဲ့ဒီလိုဘုရားသခင်ဖန်ဆင်းပေးတဲ့အတွက်မင်းတို့အပေါ်မှာဘုရားသခင်ကျေးဇူးရှိတယ်နံပါတ်3ဒီလိုကျေးဇူးရှိတဲ့အတွက်မင်းတို့အရာရာဘုရားသခင်အလိုချလုပ်ပေးရမယ်ဘယ်နှစ်ချက်တင်ပေး3ချက်နော်အဲ့တော့အဲ့ကလေးတွေခေါင်းထဲမှာမစွဲဘူးလားစွဲလားစွဲနေတယ်နော်ငါးနှစ်သားခေါင်းဆိုတာစဉ်းစားတတ်ပလားမစဉ်းစားတတ်သေးဘူးလားမစဉ်းစားတတ်သေးဘူးနော်ဟိုးကကောင်းကင်ဘုံကဘုရားသခင်ကမင်းတို့ဖန်ဆင်းပေးထားဆိုကလေးကယုံနေတာပဲဟုတ်နိုင်လားမဟုတ်နိုင်လားသူတို့မစဉ်းစားတတ်ဘူးလေလူကြီးပြောတာနဲ့ခေါင်းထဲမှာစွဲသွားတော့အဲ့ဒါဘာနီးကိုကျင့်သုံးတာလဲဆိုတော့ဘုန်းကြီးတို့အမရဗုဒ္ဓမြို့ခန္တာဝန်ဆရာတော်ဘုရားကြီးရေးတဲ့စာလေးတစ်ပိုက်ရှိတယ်အိုးမဖုတ်ခင်အိုးလှုပ်စင်းဝဲโอ้ตวินနှိတ်ခတ်တစိမ့်မှတ်ကံမပြတ်မဆက်โอ้ပင်ကွဲလက်အမြဲတစေတည်ရှိနေသောโอ้ကိုမဖုတ်ခင်လုံနေစင်မှာညီကြီးလေးနည်းနည်းဖန့်သွားပြီဆိုရင်တစိမ့်နှိတ်လိုက်အဲ့ဒီโอ้ကို6အောင်နေလှမ်းပြီးတော့မိဖုတ်လိုက်လို့ရှိရင်အဲ့ဒီတစိမ့်ပျောက်သေးလားမပျောက်တော့ဘူးတော့ဘယ်အထိခံโอ้ကွဲတဲ့ဒီခံမခံဘူးလားခံလားအဲ့ဒါဘယ်သူရေးတာကန္တယုံဆရာတော်ကြီးရေးတာနော်ကန္တယုံဆရာတော်ကြီးကဘာကြောင့်ရေးတာလဲဘုန်းကြီးတို့ဗမာပြည်မှာအင်္ဂလိပ်မဝင်ခင်ကိုးကွယ်ရာနှစ်မျိုးရှိတယ်ဗုဒ္ဓဘာသာနဲ့နတ်ကိုးကွယ်မှုနော်မြေပြန်ဒေသတွေမှာဗုဒ္ဓဘာသာကိုးကွယ်တယ်ဟိုတောတောင်ဗုဒ္ဓဘာသာဘုန်းကြီးတွေမရောက်နိုင်တဲ့နေရာမှာနတ်ကိုးကွယ်မှုတွေရှိအင်္ဂလိပ်ဝင်လာတဲ့အခါမှာဘာတွေပါလာလဲအစ္စလမ်နဲ့ပါလာတယ်ခရစ်ယာန်နဲ့ပါလာဘုန်းကြီးတွေမရောက်နိုင်တဲ့တောတောင်ရက်မှာခရိယံကအခြေကုတ်ပြီးတော့အဲ့ဒီမှာသာသနာပြုလို့အခုကချင်ပြည်နယ်တခြားဆိုရင်ဒါခရိယံကြီးတွေပဲ။ကဲမြေပြန့်ဒေသမှာဘသူတွေဝင်လဲအစ္စလမ်တွေဝင်လဲ။ဝင်လိုက်တော့ဗမာပြည်မှာဘာသာဘယ်နှမျိုးလဲ။၃မျိုး။ဗုဒ္ဓဘာသာနဲ့၃မျိုးနော်။နောက်ဟိန္ဒူတွေပါခေါ်လာတဲ့ဘယ်နှမျိုးဖြစ်သွားလဲ။၄မျိုး။ဟိန္ဒူကတော့ဗုဒ္ဓဘာသာနဲ့နည်းနည်းနီးစပ်တယ်။ဒါပါတော့ကျန်တဲ့နှစ်ဘာသာ။အဲ့ဒီလိုပါလာပြီးတော့တဖြည်းဖြည်းနဲ့သူတို့အင်အားလေးတွေကြီးထွားလာတယ်။ကြည့်ထွန်းတာတော့ခန္ဓာအောင်ဆရာတော်ဘုရားကြီးကဒီအတိုင်းသာသွားရင်တနေ့တို့ဘာသာမပြောက်ဘူးနဲ့ပြောက်မှာပြောက်မှာတဲ့အဲ့ဒါကိုမြင်လို့အိုးမဖုတ်ခင်အိုးလှုပ်စင်းဝဲအိုးတွင်နှိတ်ခတ်တစိမ့်မှတ်ကမပြတ်မဆက်အိုးပင်ကွဲလက်အမြဲတစေတည်ရှိနေတို့ထွေထွေသွေးသားကလေးများ၌ဘုရားတစိမ့်ဘာသာစိတ်ကိုခတ်နှိမ်နိုင်မှတော်ကားကြမည်ကိုစီခတ်နှိမ့်ကြစေတည်းတဲ့ဆရာတော်ကြီးရေးထားတာကိုယ်ကလေးတွေကိုလည်းပဲနုံနယ်စဉ်အရွယ်တဲကဘာသာအသည့်တွေခေါင်းထဲကိုထက်မပေးရောက်လက်ထက်ပြရောက်
ဒါမြင်အဲ့ဒီဇာကိုခန္ဓာဦးဆရာတော်ကရေးတယ်ကျင့်သုံးတာဘယ်သူတွေလဲမွဆလင်တွေနော်ဗုဒ္ဓဘာသာတွေက၅နှစ်သားကျောင်းမခေါ်ဘူးနော်သူတို့က၅နှစ်သားဗလီကျောင်းမတက်မနေရသင်ထားလိုက်တော့ခေါင်းထဲမှာစွန့်နေပြီဟုတ်တော်ရှိမဟုတ်တော်ရှိစွဲသွားပြီတကယ်တမ်းစဉ်းစားကြည့်လို့ရှိရင်ဟိုတတော်စီကဒီရန်ကုန်နဲ့အင်္ဂလိပ်ကျောင်းတစ်ကျောင်းမှာဗုဒ္ဓဘာသာကလေးနဲ့မွဆလင်ကလေးနဲ့စကားပြောတယ်မွဆလင်ကလေးကစကားအနိုင်ငင်းတာလေသူ့ဗလီမှာသင်ထားတဲ့အတိုင်းမင်းတို့ဖခင်ကိုတို့ဖခင်ကမွေးပေးလိုက်တာတဲ့ပြောပြောတဲ့စကားလေးနော်ဂေါရမဖခင်ကိုတို့ဖခင်ကမွေးပေးလိုက်တာတဲ့အဲ့တော့ဗုဒ္ဓဘာသာကလေးကဘာပြန်ပြောလဲဒကမကြီးလို့ဆရာမကိုခွန်ကြီးကမေးတယ်ဗဇတ်အဟောင်းသားလေးနဲ့ကြည်နေတယ်တဲ့ပြောတတ်လားနမင်းဗုဒ္ဓဘာသာမိဘတွေတော်သလားညံ့သလားတရားပွဲပြီးတဲ့အထိတော့မညံ့နဲ့နော်မေးသမျှတော့အကုန်မညံ့နဲ့နော်ခွန်ကြီးကနည်းနည်းလေးပြောပြတာအကြောင်းရှိလို့ပြောပြတာနော်အဲ့တော့ဘာဖြစ်လဲမွတ်စလင်ဆိုတာဗုဒ္ဓရဲ့နောက်နှစ်ပေါင်း1080ကျော်မှပေါ်တာဒါပေမဲ့အဲ့ဒီ1080ကျော်မှပေါ်တဲ့ဘာသာကဗုဒ္ဓကိုမွေးတယ်လို့သူဗလီမှာသင်ပေးတယ်ဗုဒ္ဓကိုဗုဒ္ဓဘာသာကိုအထင်သိအောင်လို့သူတို့ကလေးတွေကိုသင်ပေးထားတာအဲ့တော့သူတို့ကလေးတွေကအဲ့ဒါတွေသိတယ်ဗုဒ္ဓဘာသာကလေးတွေကမသိဘူးမသိတော့ဘာပြန်ပြောတတ်လဲဘာမှကိုမပြောတတ်ဘူးကဲခုနဘုန်းကြီးတို့မင်္ဂလာတောင်ညွတ်မှာသင်တဲ့ရေးချင်းမှုသင်တယ်ကိုဗုဒ္ဓဘာသာကလေးတွေကဘာဖြစ်လို့အဲ့ဒီလိုဖြေတာလဲဘုရားသခင်ဖန်ဆင်းလို့ဘာလို့ဘာဖြစ်လို့ဖြေတာလဲခொနသင်ပေးထားတဲ့ကလေးတွေကစာသင်ကျောင်းမှာဗုဒ္ဓဘာသာကလေးတွေမဆုံးနဲ့ဆုံးမှာမူဇလင်နဲ့ဗုဒ္ဓဘာသာဆုံးပြီးဆုံးတော့တို့ကိုတို့ဘုရားသခင်ကောင်းကင်ဘုရားသခင်ကဖန်ဆင်းပေးထားတာလို့ပြောပြောတော့ဗုဒ္ဓဘာသာကလေးတွေကကျောင်းမရောက်ဘူးလေကိုပြုတ်ခဲ့တဲ့ကံကြောင့်ဖြစ်တယ်လို့မပြောတတ်ဘူးမပြောတတ်တဲ့အခါကျတော့သူများပြောတာတွေမှတ်လာပြီးတော့ဘုန်းကြီးမေးတော့ဖြေတယ်ဘယ်လိုဖြေလဲဘုရားသခင်ဖန်ဆင်းလို့ပါတဲ့နော်အဲ့ဒါဘာပြောတာလဲဗုဒ္ဓဘာသာလူငယ်လေးတွေခေါင်းထဲမှာဘာသာရေးအသည့်အာနဲတယ်လို့ပြောတာနော်အာမနဲဘူးလားနဲလားအာနဲတယ်အာနဲလို့ရှိရင်ဘာဖြစ်နိုင်တယ်လဲဆိုတော့အကျိုးဆက်ကိုကြည့်တော့ဘုန်းကြီးတို့ဗုဒ္ဓဘာသာအမျိုးသမီးလေးတွေနှစ်စဉ်ယာနဲ့ချီပြီးတော့မူဆလင်နောက်ကိုပါရတယ်ယာနဲ့ချီပြီးပါတာနော်တယောက်စားနှစ်ယောက်စားမဟုတ်ဘူးအဲ့ဒီလိုပါနေလို့ရှိရင်သူ့ဘာသာတိုးပွားမှုရဲ့ကိုယ့်ဘာသာက